စားပြီးသွားရသားတချင်းစားပြီးသွားတချင်းစားပြီးသွားပြီရန်ကုန်ကနေပြီးတော့ပြည်နယ်ကိုရောက်လာတဲ့ကောင်ရန်ကုန်သားလေးဒါလေးကြတော့ဟာလေးကကြတော့ချာလီလို့ခေါ်ပါတယ်သူနာမည်ချာလီလို့ခေါ်ပါတယ်ချာလီရေမိတ်ဆက်လိုက်ပါအောင်ကွယ်ချာလီလေးကမိတ်ဆက်လိုက်ပါအောင်ကြည့်ဖို့ကောင်းတယ်ဒါလေးကကျတော့ကျွန်တော်ပြင်သွားမှာချာလီဒါလေးကချာလီဒီမင်းကျတော့မှာပြအကုန်ကြည့်တယ်ကြည့်ဖို့ရကောင်းတယ်ဟွာပဲရှိတယ်ချက်လာတာလို့ဒီကအရန်လိမ့်ပါဒါလေးကိုချစ်တဲ့သူဘယ်လိုရှိတယ်ဒါလေးကိုချစ်တဲ့သူဘယ်လိုရှိတယ်ချစ်သူလေး